ကွန်ဆာဗေးတစ်ဝါဒဆိုတာရိုးရအစဉ်လာတွေကိုတံမိုးထားတဲ့အယူဝါဒပါပဲ။အစဉ်လာကိုတံမိုးထားတဲ့ရိုးရဓလေ့ကိုထိမ့်သိမ်းစောင့်ရှောက်ရမယ်ဆိုတဲ့အမြင်အယူဆရှိကြပါတယ်။ကွန်ဆာဗေးတစ်ဝါဒဟာနိုင်ငံရေးအတွေးခေါ်အနေနဲ့ရှိသလိုလူမှုအတွေးခေါ်အနေနဲ့လည်းရှိနေပါတယ်။မင်္ဂလာပါ။ကျွန်တော်ဒီနေ့မှာတော့ဆရာမင်းတည်ရဲ့ကွန်ဆာဗေးတစ်ဆိုတာဘာလဲဆိုတဲ့အဆောင်မကိုဖတ်ပြပေးသွားမှာပါ။ကွန်ဆာဗေးတစ်ဆိုတဲ့စကားလုံးကိုနိုင်ငံရေးအယူဝါဒတွေကြောင်းဖတ်ရင်နေရာခမည်းများမှာတွေ့ရမှာပါ။ဒါပြင်မြန်မာနိုင်ငံရေးစာပေမှာလည်းကွန်ဆာဗေးတစ်ဆိုတဲ့အသုံးနှုန်းကိုနိုင်ငံရေးစာအုပ်တွေမှာမကြာခဏဖတ်ကြရမှာပါ။ကွန်ဆာဗေးတစ်ဆိုတာကိုမြန်မာလိုရှေးရိုးဆွဲလို့အ내ပြန်လေးရှိပါတယ်။ဒီလိုဓာတ်ရိုက်ပြန်တာကဆိုလိုရင်းအ내ရောက်ပါတယ်။ဒါပေမဲ့ကွန်ဆာဗေးတစ်ဆိုတဲ့စကားလုံးဟာအင်္ဂလိပ်စီကနေဓာတ်ရိုက်မွေးစားစကလုံးအဖြစ်မြန်မာနိုင်ငံရေးစာပေမှာတွင်ကျနေတာကြာပါပြီ။နိုင်ငံရေးစာပေတွေနဲ့အကျွမ်းတဝင်ရှိတဲ့သူတွေကတော့ကွန်ဆာဗေးတစ်လို့ဖတ်လိုက်ရရင်မြန်မာလိုပဲဖတ်ဖတ်အင်္ဂလိပ်လိုဖတ်ဖတ်ဒါဟာအစင်လာရှေးရိုးနီးနဲ့ပုံစံဟောင်းတွေကိုနှစ်သက်သဘောကျတဲ့သူတွေကိုညွှန်းနေဆိုတာသိကြပါတယ်။ကွန်ဆာဗေးတစ်ဆိုတာရှေးရိုးဆွဲကိုပြောတာလို့နားလည်ကြပါတယ်။ဒါပေမဲ့နိုင်ငံရေးစာပေနဲ့အကျွမ်းတဝင်မရှိတဲ့သူတွေကတော့ကွန်ဆာဗေးတစ်ဆိုတာရှေးရိုးဆွဲလို့မသိကြပါဘူး။ရေပုံရအဖြစ်ပြောရရင်တော့ကွန်ဆာဗေးတစ်ဆိုတာရှေးရိုးဆွဲတာပါပဲ။ဒါကရေပုံရအမြင်သာဖြစ်ပါတယ်။ဒါပေမဲ့ကွန်ဆာဗေးတစ်ဆိုတဲ့စကားလုံးကိုနိုင်ငံရေးအမြင်အဖြစ်တည်နာလဲဖို့ဆိုရင်ရှေးရိုးဆွဲလို့နားလဲယုံနဲ့မလုံလောက်ပါဘူး။ဒီထက်ကြဲကြဲပြန့်ပြန့်နားလဲသဘောပေါက်ဖို့လိုပါတယ်။အဲ့ဒီတော့ကွန်ဆာဗေးတစ်ဝါဒဆိုတာပါလေကွန်ဆာဗေးတစ်နိုင်ငံရေးသမားဆိုတာဘယ်လိုလဲကွန်ဆာဗေးတစ်အယူဆတွေဟာဘယ်လိုဘယ်ကဲသို့ရှိတတ်တယ်လဲဆိုတာကိုသေချာကွဲကွဲပြားပြားနားလည်သဘောပေါက်ထားဖို့လိုပါတယ်တိတိကျကျပြောရရင်တော့နိုင်ငံရေးသိပ္ပံမှာကွန်ဆာဗေးတစ်ဆိုတာကိုဘယ်လိုအနက်သဘောဖွင့်တယ်လဲဆိုတာကိုချီချီမြင့်မြင့်နားလည်သဘောပေါက်ဖို့လိုပါတယ်အဲ့ဒီလိုသဘောပေါက်မှတာနိုင်ငံရေးကိုလေးလာသုံးသက်တဲ့အခါနက်နက်နေနေကြည်ကြည်ပြန့်ပြန့်နှိုက်နှိုက်ချွတ်ချွတ်နားလေသဘောပေါက်နိုင်မှာဖြစ်ပါတယ်ကွန်ဆာဗေးတစ်ဝါဒကွန်ဆာဗေးတစ်ဝါဒဆိုတာရိုးရအစဉ်လာတွေကိုတံပိုးထားတဲ့အယူဝါဒပါပဲအစဉ်လာကိုတံပိုးထားတယ်ရိုးရဓလေ့ကိုထိမ့်သိမ်းစောင့်ရှောက်ရမယ်ဆိုတဲ့အမြင်အယူဆရှိကြပါတယ်ကွန်ဆာဗေးတစ်ဝါဒဟာနိုင်ငံရေးတွေးခေါ်အနေနဲ့ရှိနေသလိုလူမှုတွေးခေါ်အနေနဲ့လည်းရှိနေပါတယ်။ကွန်ဆာဗေးတစ်ဝါဒတွေဟာအသစ်ဆိုတာထက်အဟောင်းကိုပို့ပြီးတော့လိုလားကြတယ်။အဟောင်းကိုအသစ်ထက်ပို့ပြီးဖတ်တွယ်ထားလေရှိတယ်။အသစ်တော့ပြောင်းလဲမှုတွေဟာမတည်ငြိမ်မှုကိုဖန်တီးတဲ့အကြောင်းရင်းတွေလို့မြင်ရတယ်။ဒါကြောင့်ဒီစဲအနေထားကိုပုံပြက်စေတဲ့အခင်းကျင်းမျိုးတွေကိုမလိုလားဘူး။စန့်ကျင်တယ်ကွန်ဆာဗေးတစ်များစုဟာတည်ငြိမ်မှုကိုလိုလားပါတယ်အပြောင်းလဲတွေဟာမတည်ငြိမ်မှုကိုလုံနေကြတယ်လို့မြင်လေရှိတယ်။ဒါကြောင့်တည်စဲလူမှုရေးယဉ်ကျေးမှုနဲ့နိုင်ငံရေးဖွဲ့တည်ပုံတွေကိုထိန်းသိမ်းမှုစ조사လေရှိကြတယ်။ကွန်ဆာဗေးတစ်တွေဟာအများအားဖြင့်ဘာသာရေးနဲ့မိသားစုကဲ့သို့ရိုးရာအစဉ်လာဖွဲ့စည်းတွေကိုထောက်ခံကြပါတယ်။များသောအားဖြင့်ကွန်ဆာဗေးတစ်သမားတွေဟာအဟောင်းကအသစ်ထက်ပိုကောင်းတယ်လို့လက်ခံထားလေရှိတာတွေ့ရပါတယ်အခြေခံဝိသေသနံပါတ်1အစဉ်အလာကွန်ဆာဗေးတစ်အရှေယိုဇဲဝါဒီတွေရဲ့တံပိုးဟာအစဉ်လာပဲဖြစ်ပါတယ်အဲ့ဒီအစဉ်လာထဲမှာအသိဉာဏ်ပညာနဲ့တည်ငြိမ်မှုဆိုတာကိုထည့်သွင်းမြုပ်နှံထားကြတယ်တည်စဲဓလေ့ထုံနှန်းတွေနဲ့တည်စဲလူမှုကျင့်ထုံးတွေအစဉ်လာဝတရားတွေဟာတစုံတစ်ခုကြောင့်အချိန်နဲ့မျှပြောင်းလဲလာနိုင်တယ်ဆိုတာကိုကွန်ဆာဗေးတစ်တွေကနားလေကြပါတယ်ဒါပေမဲ့ဒါတွေကိုအလွယ်တကူလက်ခံလိုက်တာမျိုးအလွယ်တကူအစားထိုးလိုက်တာမျိုးလုပ်လို့မရှိပါဘူးအသည့်အသည့်တော့ပြောင်းလဲမှုတွေကိုတန်တရားနဲ့ကြည့်လေမြင်လေရှိပါတယ်အသည့်ဟာအဟောင်းလောက်မကောင်းနိုင်ဘူးလို့ယုံကြည်နေသေးရင်ကွန်ဆာဗေးတစ်တွေဟာအပြောင်းလဲကိုလက်ခံလေမရှိပါဘူးလက်သီးစုပ်တင်းတင်းနဲ့ဒီစဲစင်လာတွေကိုပဲစုကင်ထိန်းသိမ်းမှုစ조사လေရှိပါတယ်နံပါတ်1စီစနစ်ကြမှုနဲ့တည်ငြိမ်ရေး
conservative ရှေးရိုးဆွဲဝါဒီတွေဟာနှစ်ပေါင်းများစွာချင်းယူတိဆောက်ပြီးတော့ဖြစ်တည်လာတဲ့လူမှုအစီအမံတွေနဲ့လူဖွဲ့စည်းဟာတည်တည်ငြိမ်ငြိမ်လှုပ်ရှားတက်ဝင်နေတာကိုသဘောကျနှစ်ချိတ်လေးရှိပါတယ်။လက်ရှိဒီစဲလူဖွဲ့စည်းကိုတည်ငြိမ်အောင်ထိန်းသိမ်းပေးထားနိုင်တဲ့လူမှုကျင့်သုံးတွေနဲ့လူမှုဖွဲ့စည်းပုံတွေကိုအားပေးလက်ခံကြပါတယ်။လူမှုဖွဲ့စည်းကယုံကြည်လက်ခံထားတဲ့လူမှုစံနှုန်းတွေဟာလူဖွဲ့စည်းရဲ့တည်ငြိမ်မှုကိုကောင်းစွာကျေးဇူးပြုနိုင်တယ်လို့မြင်ကြပါတယ်။လူများစုကယုံကြည်လက်ခံထားတဲ့လူမှုစံနှုန်းတွေကိုနှောက်ယှက်တဲ့အစွန်းရောက်အယူဆတွေနဲ့တော်လှန်သောအပြောင်းလဲတွေဟာလူဖွဲ့စည်းကိုမတည်ငြိမ်အောင်လုပ်နေတဲ့အရာတွေဖြစ်တယ်လို့မြင်ပါတယ်။ဒါကြောင့် conservative အများစုကအရိကချင်းလို့ခေါ်တဲ့တော်လှန်သောအပြောင်းလဲတနည်းအားဖြင့်ယုံကြည်အပြောင်းလဲမျိုးတွေကိုလက်မခံပါဘူး။ evolutionary change လို့ခေါ်တဲ့တဆင်ခြင်းတဆင်လိုက်တဖြည်းဖြည်းပြောင်းလဲသွားတာမျိုးတနည်းအားဖြင့် gradual change ကိုတော့လက်ခံကြလိမ့်ရှိပါတယ်။နံပါတ်3အခွင့်အာဏာနဲ့အထက်အောက်စနစ် conservative ရှေးယူဇွဲတွေဟာရိုးရာမိသားစုဖွဲ့စည်းပုံကိုလက်ခံတယ်လို့အစင်လာဘာသာရေးဓလိထုံနှန်းကဖွဲ့တည်ထားတဲ့ဘာသာရေးဖွဲ့စည်းတွေရဲ့အစင်လာကျင့်သုံးတွေကိုလည်းလက်ခံထားကြပါတယ်။ဒါပြင်အစိုးရအာဏာပိုင်အဖွဲ့စည်းတွေကထားဟောက်စနစ်ကျင့်သုံးပုံတွေကိုလည်းချစ်တင်ဖြစ်ထိုက်တယ်လို့လက်ခံယုံကြည်ထားကြပါတယ်။မိသားစုအစင်လာဘာသာရေးထုံနှန်းဓလိနဲ့အစိုးရအာဏာပိုင်ဖွဲ့စည်းတွေရဲ့ကျင့်သုံးတွေဟာတိုင်းပြည်နဲ့လူဖွဲ့စည်းရဲ့တည်ငြိမ်မှုကိုအထောက်အပံ့ဖြစ်တယ်လို့ယုံကြည်ကြတယ်။လူဖွဲ့စည်းကိုလည်းကောင်းအောင်လမ်းညွန်ချက်တွေနဲ့စနစ်တကျဖြစ်စေတယ်လို့လက်ခံထားလို့ရှိကြပါတယ်။နံပါတ်၄မျိုးသားရေးဝါဒနဲ့မျိုးချစ်စိတ်။များသောအားဖြင့်ကွန်ဆာဗေးတစ်တွေဟာမျိုးသားရေးဇယိုက်လက္ခဏာတွေကိုတန်မိုးထားဂုဏ်ယူကြတယ်။မျိုးသားရေးဝါဒမှာတွေ့ရလေရှိတဲ့ငါလူမျိုးငါစာပေငါတို့သာသနာငါတို့နိုင်ငံတော်ဆိုတဲ့အမျိုးသားရေးမှန်တွေရှိတာတွေ့ရပါတယ်။စင်လာလူဖွဲ့စည်းနဲ့တိုင်းပြည်နိုင်ငံတွင်းကကြီးမြတ်မှုတွေကိုလည်းလေးလေးနက်နက်ဂုဏ်ယူဝင်ကြွားလေးရှိပါတယ်။တိုင်းပြည်နဲ့နိုင်ငံရဲ့အချုပ်ချာအာဏာကိုအလေးထားလေးရှိပြီးပုံပြည့်အောင်လှုပ်ဆောင်တဲ့ကျင့်သုံးတွေကိုညှင်းပယ်လေးရှိပါတယ်။နိုင်ငံတကာနှုံးဆန်တွေ global အမြင်တွေဆိုတာထက်ကိုတိုင်းပြည်နဲ့ကိုလူမျိုးရဲ့ယဉ်ကျေးမှုထုံတန်းစင်လာတွေရဲ့အကျိုးကိုရှေးရှုစုပ်ကံထားတာတွေ့ရပါတယ်။နံပါတ်၅လူမှုရေးမှာရှေးယိုဆွဲခြင်းလူမှုဆိုင်ရာအမှုကျင့်တွေမှာရှေးယိုဆွဲမည်အယူဆတွေကိုတွေ့ရလေရှိပါတယ်ဒါကို social conservative တွေလို့ပြောလို့ရနိုင်ပါတယ်စီးပွားရေးနဲ့နိုင်ငံရေးကိစ္စမှာပဲ conservative တွေရဲ့အမြင်ကိုတွေ့နိုင်တာမဟုတ်ပါဘူးဥပမာအားဖြင့်အိမ်တော်ပြုတာကိုဝင်ဖြတ်ချတာဘာသာမဲ့ဘာသာပြောင်းလက်မတက်ခင်အတူနေတာစလေတောက်တာအရက်တောက်တာစိမင်းကြီးစုပ်ထိုးတာတတူးထိုးတာအေးမိဘတွေကိုပြောဆိုဆက်ဆံတာဝိပုံစားပုံနေပုံထိုင်ပုံတွေနဲ့ဘုံကြီးဆရာသမားတွေပေါ်နားလည်လက်ခံထားတာစားတဲ့ကိစ္စရက်တွေမှာလဲကွန်ဆာဗေးတစ်အမြင်တွေကိုတွေ့နိုင်ပါတယ်ကွန်ဆာဗေးတစ်တွေဟာရိုးရကျင့်ဝတ်နှုံးဆန်တွေကိုထိန်းသိမ်းဖို့စူးစမ်းကြပြီးမိမိတို့ယဉ်ကျေးမှုနဲ့အလျော်ညီတဲ့ပြုမှုတွေအပြောဆိုတွေကျင့်ထုံးတွေကိုလည်းညှင်းဆန်ပါတယ်ရိုးရာကျင်းဝင်နှုံးဆန်တွေကိုပြပြအောင်လှုပ်ဆောင်တဲ့လူမှုပြောင်းလဲတွေကိုစန့်ကျင်ပြီးခုခံတွန်းလှန်လေးရှိပါတယ်။မှတ်ချက်ဒါတွေဟာကွန်ဆာဗေးတစ်နဲ့ပတ်သက်ပြီးအခြေခံယူဆချက်တွေပဲဖြစ်ပါတယ်။ရေပုံရစံပါတယ်။တကယ်တော့နိုင်ငံရေးနယ်မှာကွန်ဆာဗေးတစ်ဆိုတာကိုမတူညီတဲ့ရှုထောင့်အမြင်တွေနဲ့ချင်းကပ်ပြုမှုကြတာတွေလည်းရှိနေတာကိုသတိချက်ပါ။ကွန်ဆာဗေးတစ်ယူဆတွေပုံမှာလည်းနားလေလက်ခံထားတဲ့မူကွဲတချို့ရှိနိုင်ပါတယ်။ချင်းကပ်ပုံမတူညီတာတွေလည်းရှိတတ်ပါတယ်။ဒါဟာ ideology ကကြီးခါခွေသဘောမျှတာဖြစ်ပါတယ်။နိုင်ငံရေးကိုကိုနီးကိုဟန်နဲ့ရာရသမျှစာအုပ်စာတောင်ရှာဖွေပတ်ရှုနေတဲ့လူငယ်စေကျော်တပ်တွေအတွက်ရည်ရွယ်ပြီးတော့ဒီစာကိုရေးပါတယ်။လက်ရှိဖွင့်ဆိုချက်ဟာခြေခံရေပုံရနားလေချက်ပဲမို့ဆက်လက်ပြီးကြည်ကြည်ပြန့်ပြန့်လေ့လာဖတ်ရှုကြပါโอเคဒါကတော့ဆရာမင်းတည်းရဲ့ conservative ဆိုတာဘာလဲဆိုတဲ့စာမကိုဖပြပြေးသွားတာပါမိတ်ဆွေရဲ့ခံစားသိမြင်တော်မူကိုလည်း comment မှာမှတ်ချက်ရေးသွားနိုင်ပါတယ်
အဆုံးထိနားထောင်ပေးတဲ့မိတ်ဆွေကိုလည်းကျေးဇူးအထူးတင်ပါတယ်ခင်ဗျာ။